1x ပါမင်းငါတို့နဲ့အတူရှိနေရင်နင်းအနိုင်ရမယ်စကရင်တွေကနေရာတိုင်းမှာရှိတယ်နင်းသူတို့နဲ့အတူရှိချင်တာဘာမှမဆိုဖြစ်နိုင်ပါလေစကရင်တွေကအမှန်တရားကိုစားမထိုးပါဘူးပြီးတော့သူတို့ကမင်းကိုဘဝနှစ်ခုတစ်ခိုင်တစ်ထက်အသက်ရှင်ဖို့ခွင့်ရေးပေးတယ်မင်းကိုယ်တိုင်နဲ့မင်းရဲ့ဟီးရိုးတွေသူတို့ဘလို့ချန်ပီယံဖြစ်လာလဲဆိုတာကြည့်လိုက်ပါပြီးတော့သူတို့နဲ့အတူအနိုင်ယူလိုက်ပါနိုင်ငံတကာဆုရှင်များ OG Tspirit Tundra 1x ပါမင်းငါတို့နဲ့အတူရှိနေရင်မင်းအနိုင်ရမယ်စကရင်တွေကနေရာတိုင်းမှာရှိတယ်နင်းသူတို့နဲ့အတူရှိချင်တာဘာမှမဆိုဖြစ်နိုင်ပါလေစကရင်တွေကအမှန်တရားကိုစားမထိုးပါဘူးပြီးတော့သူတို့ကမင်းကိုဘဝနှစ်ခုတစ်ခိုင်တစ်ထက်အသက်ရှင်ဖို့ခွင့်ရေးပေးတယ်မင်းကိုယ်တိုင်နဲ့မင်းရဲ့ဟီးရိုးတွေသူတို့ဘလို့ချန်ပီယံဖြစ်လာလဲဆိုတာကြည့်လိုက်ပါပြီးတော့သူတို့နဲ့အတူအနိုင်ယူလိုက်ပါနိုင်ငံတကာဆုရှင်များ OG Tspirit Tundra 1x ပါမင်းငါတို့နဲ့အတူHello. 5 seconds remaining. What we man need ဖြစ်ပါတယ် Team spirits turn to ban. Alchemist. Seconds remaining. Carry နှကောင် first pick ပဲ Seconds remaining. ယူဆွေးနေတိုင်းကြည့်ရင်ဒိန်းတောင်နဲ့တူတာလေနော်အာဒိန်းတောင်ကပူချောတာဗော Team spirits turn to ban. Seconds remaining. 5 seconds remaining. I mean မပါဘူးပါမယ် I mean မဘန်းပစ်မှာနှစ်ဖက်လုံးကစားရတယ်။ဒါပေမဲ့စနီးကင်းလည်းကစားရတယ်မီပိုရှာလည်းကစားရတယ်အခုတမင်မပူထဲမှာရှိသေးတယ်။အများကြီးပဲအန်ချန်တို့ဖန်ကင်းတို့ရေဇာတို့ရေဇာဘန်ဟိုင် sorry ရေဇာဘန် 5 seconds remaining. ဖန်ကင်းပါညာကျန်သေးတယ်။မကနက်Falcons turn to pick. Team spirits turn to pick. ဟာပြီအန်ချန်ပြင်မှာပဲဒီဟီးရိုးကဥသူယူစနစ်ပဲ 10 seconds remaining. 5 seconds. ဒီ Tspirit က 3.4 တဲ့အေးဗောဖေကွန်တော့မနိုင်တော့ပါဘူးကိုထင်တော့ Tspirit ပဲပြုတ်မယ်ထင်တာ Team spirits turn to pick. Face the light. တက်စကာဒွန်ရောအာခိမစ်ကအဖြီခံရပြီအိမ်မှာသေဘူးသာပြင်တာဒီနှကောင်ကအသေးပြင်းပါနော်ဒီလေးနှကောင် 10 seconds remaining. အာခိမစ်ဖိုင်လို့ရအောင်မလားမသိ 5 seconds remaining.
ဒီမှာပြီးရင်လူနာပါမယ်အေးဆေးပဲလားအေးဆေးပဲဒီနေ့ကမုတ်ဝေမှာဖြစ်ပါတယ်မုတ်ဝေမဲ့နေ့ဖြစ်ပါတက်ပြီးတော့လူနာကမပစ်လောက်တော့ဘူးထင်တယ်ဟောအခင်းမေကလည်းဒီဘက်မှာကယ်ရီအနေနဲ့ပစ်ပြီးပြီဟိုဘက်ကလည်း DK ကတေချာပေါက်ကယ်ရီပဲအဲ့တော့လူနာကမယူလောက်တော့လူနာအတွက်နေရာမရှိတော့ပဲကောင်ကတင်ပါဆော့ ETF တင်ပါဆော့เนาะဒီဘက်ကကောနှစ်ကောင် strength ဆိုတာကောနှစ်ကောင်နေမဟုတ်ဘူးမှာ supporter ကပါ strength ဆိုတော့တင်ပါကြီးပိတ်ပစ်လိုက်ပြီနာပြီလေလို့ 10 seconds remaining. ဒါကြီးတို့ရက်ကွက်ဖဲကွန်ပဲတဲ့အတူတူပဲကိုလည်းဖဲကွန်ပဲနိုင်မယ်ပဲထင်တာဖဲကွန်မနေ့ကဆော့သွားတာကြီးကဒီဆော့ရတယ်ဆောင်းကျန်ပြီးတော့ Tspirit ကမနေ့က Spirits turn to ဘဘုံဆော့တာမှာတော်တော်လေးပြင်ဆင်မှုပိုင်းကနေအင်ဂျိုကာအကောသုံးကောင်ပြီးသွားပြီကွာ Tspirit ဘက်မှာကောသုံးကောင်ပြပြီးသွားပြီ 5 seconds remaining. Falcons turn to ban. Seconds remaining. 5 seconds remaining. စဉ်းစားမှာပွဲကအန်တာမာလား over မာလားကို Falconsစဉ်းစား turn to ban. ဖဲကွန်ကလည်း AC ဆော့တဲ့အသေးကွာ Tspirit ကပိုဆိုးတယ်ပိုပြီး AC အဲ့တော့ duration က over ပဲသွားမလားမသိဘူး story ပြတ်သွားရင်တော့တမျိုး 10 seconds remaining. 5 seconds remaining. Team Spirits turn to ban. ဒီဘက်မှာတော့ strength ကောင်တွေများရင် OD နဲ့ကောင်တာလား OD နဲ့ကောင်တာလား Dota 2မှာတော့လောလောဆယ် kick ကုန်တယ် OD က OD kick ကုန် 5 seconds remaining. ဘူးမှမထုတ်ကြဘူးဖြစ် duration က42ကွာ42ကြောက်တမျိုးကြီးပဲ over မှာလည်းသိတယ်ဒါပေမဲ့42ကိုကြာတော့လေရမ်းများသလိုခံစားနေရ Team Spirits turn to ကဲ pick. နောက်ဆုံး magnet ပန်းပါပြီအတင်းမကမစ်ဖြစ်မယ်ထင်တယ်ကိုထင် maybe အားလုံးလည်း ADF ကင်ပြီးတော့ mid ကို Tspirit တို့ 10 seconds အာ remaining. တိုးတော့ရှိသေးတယ် Tspirit ဒါမှမဟုတ် Tspirit ကတော့ Invo ကောင်မနိုင်ဘူး 5 seconds remaining. Invo ကောင်လည်းလိမ့်ထိန်လို့ကောင်းမဲ့တဲကဆိုရင် Tspirit လောက်ပဲရှိတော့မလား Falcons turn to pick. အေးဟာလာပြီ Tspirit ကအနည်းနည်းလာထုတ်ပြီးတော့ဟောဖေးခဲ့တဲ့ဘိန်းများတော့အဖြစ်အဲ့ဘိန်းကြီးကဖေးတာများတယ်နော်အဲ့ပစ်ကြီးက 10 ဒီ seconds. ကောင်နေအဲ့ Dawn Break ကမိုးဝါကြတဲ့အကွက်နဲ့ဘိန်းလျှောက်ဖမ်းတဲ့အကွက်နဲ့တွဲသုံးမှာ Invo ကဖမ်းမယ် Dawn Break ကကြမယ်သိရမလားအင်းဖမ်းမယ်အဲ့လိုပုံစံမျိုး
The Gongin like that a bone and Lusoro ma. The fair con lo deal to Alu Yavamla. Well, no. Con here the Gongin female on him home. Baba didn't leave Wally me. I see the Angolia. Only other thing on Macau. Get out. I don't jam me, I'm over to Lam. Chap, I'm a child. Thank you. Thank you. Duration over so I'm at it. These are don't penny. Where yet? Give him a title. Idol. Anyone TS ပူကောင်းတာလားတဲ့အဲ့လိုတော့မဟုတ်ဘူးအဲ့ဘိန်းပစ်ကြီးကဖေးမယ်ထင်တယ်ကိုထင်တော့အဲ့တော့အကယ်လို့ Tspirit ကြီးကအဲ့လိုဖေးွားလို့ရှိရင်မနေ့ကဘတ်ဖုန်းနဲ့ Game 2 Game 3လိုမျိုးအပြက်ကြီးဖုတ်ခံရမလားမသိဘူးHe and I will tell you what you were. He and I. Female Canania. Did I be a kill at Thailand? Majabu. Kill a Majai. He and I duration over. I know you're a day. He and I call like no it. Do something on my
ဘောလိုက်ကနေအဲ့စကီတာအာခိမစ်ကအမြဲတမ်းကိုဂေါ်လိုက်လို့တိထိုးတယ်အဲ့ကောင်နေစကီတာရဲ့10 web package ก็ရှိရဒီပွဲကဂေါ်လိုက်မနိုးတာပဲကောင်းမှထင်တယ်ဟိုမှာသူ့ကိုအာခိမစ်ထောင်ဝိုင်းဖြတ်ဆရာဒမ်းမစ်ကဒီတန်းนี่ပြစ်ချလို့တော့ရတယ်ဒါဒီကောင်အိုက်တန်4ခွက်လောက်တော့လို့3ခွက်4ခွက်လောက်တော့လို့like no he and go like no The battle begins. Don't break on a task lane or jam. May I pain a tiki lane? Why are you taking Yava? So I see why. Akimit family light show to Maloero. In a boy, I saw you get out. I'm holy. So I'm a name why. Where fan? They had a gone out there, Freddy Doma. I don't. Get in the eye, Pimmer, the thing. I want one like better, no? I want like better. And Cham, can I? Being Jaja, sick illusion, a 2 to be guided. A 2 account 12. Illusion account 12 be guided. Is never try. I think a cigar look like Luya, Guy Biro. Look like a cigar guide her. A 2 account. No target Luya, I don't know. I pay a level sale pitching a go long piam, a circle, Pagam, a dual, a little Pagam, disable it. Yeah, might or might. I will shake a rubaru, a little AOE Satan by only by another mile. A cherry piano. Wishing and allow and I left your door 9 where what's up, your Ali Fee wine and after Doma. The great Ali Fee wine and our Sprites are with us. Agility gone about oh, but now where agility, they even sorrow. Universe Pooey even saw. Universe. Other Universe strength. Strength has a Universe Pooey even saw. Agility, carry love a general. But some dies will let a Universe pin strength. In day, I bet all. They might free. No, they might free man or the on the Naya. I pay ya. Ah, Matuno, Linema. I say then it level sell out he go on fire and can go. Now John a lion win on a prima. Yabba, I'm a loud. Yeah, now Johnny win out with me. I lion.
အဲ့ချိန်ကျရင်အောက်ကအာခိမေကိုဝိုင်းသက်ပေါ့ဒါပဲရှိရမှာနော်ဆန်စရောင်းလေးကိုလည်းကြည့်ပါအောင်လို့ဆန်ကင်းကဘယ်လောက်တောင်ရှော့ခံတာလဲဆိုဆန်စရောင်းလေးကတေးသေးလေးပစ္စည်းကွေးလေးဒါပြီးရင်ဘာဝက်ရှိသေးလဲဒါပြီးရင် final ရှိရလေ final မှာဘတ်ဘုံဆောင် Are fortified. final မှာဘတ်ဘုံmarine ကန်ကောင်းတယ်နော်ကန်လည်းကောင်းတယ်ညံလည်းကောင်းတယ်တစ်ပင်နဲ့ dust space လောက်သွားဒီမှာတေးမလို့ဖြစ်နေပြီအင်မိုကားနဲ့ထိန်းပြီးတော့စမ်းကင်းတဲ့ဒီဘွဲ S-fit တောင်ကိုမိုက်သေးတာကို S-fit မပစ်ဘူးတိုင်းလည်းကောင်းတော့ကောင်းပါတယ်ဒီစီဘက်တစ်ခွက်ရS-fit ဆိုလို့ရှိရင်ဒီမှာပို့ပြီးတော့ mobility များမလား Deny. ပြီးရအများကြီးပဲဘာလို့ပြေးလည်းမပြေဘူး free အုပ်ကိုရှေ့တက်အောင်လုပ်နေတာပေါ့ရှေ့တော့တက်လာပြီ free အဲ့ချိန်ကျမှ lion အနောက်ကနေဝင်လာလို့လွယ်မှာ9မိနစ်လဲရောက်ပြီဒီကောင်တွေလုံနေတာနော် free တွေကိုရှေ့ကိုခေါ်ထားလိုက်ပြီlion ကအောက်မှာ spirit ကဝတ်ထောင်ထားတယ် lion လာရင်သိရမှာ play တွေကို show လိုက် lion က gate ထဲကဝင်လာနေပြီထင်တာပဲဟုတ်တယ်ဝင်လာပြီး9မိနစ်ကွက်တိပဲ Dire's bottom tower is under attack. အမေတီ spirit ကတိတော့တိမယ်ထင်တယ်အောက်မှာသူတို့ဝက်ကြီးရှိတယ် Dire are scanning. လာပြီ spy အတန်းမရဘူးကအရန်တော့မတိုက်ရဘူးအနောက်မှာဘိန်းအိတ်တာပါညာရှိသေးတယ်အောက်မှာတကောင်လဲကြံခဲ့အာခိမေကိုဆုံးမဖို့ကြိုးစားရတယ်သေလူက on time ဖက် Dire's structures are time ဖက် fortified. ပြီးနေတယ်တော့အပေါ်မှာလဲ crit ကမပြန်သေးဘူး SK ဆင်းလာပြီစနိုးဘောနဲ့တော့ okay စနိုးဘောနဲ့ crit ရင်သေးပြီထင်တယ် fat black အော် repost ကရင် fat black ရသွားတော့ကိုကျုံးပဲဘာထဲရလဲ K under နဲ့ခေါ်လိုက်နိုးနဲ့ကွန်ဘိုလေးတွဲလိုက်စကီတောင်နည်းနည်းကြောက်နေသေးရဲ့စာတော်ပါပြီလို့ထည့်လိုက်တော့မယ်စကီတာတေးတော့တယ်ဒီဘွဲက Radiant are scanning. ဒီမှာဆောက်လို့ရှုပ်ကုန်ပြီဘိန်းနဲ့ဆောက်လို့ရှုပ်လာတော်နေတို့ကောက်ပြီပလိန်ဟမ်ရုံကောက်ပြီးတော့ပေါ်တယ်ထောက်ရသွားပြီဘိုင်ဘိုင်9မိနစ်ထိ1-1ပဲကွာအဲ့ဒါဆိုရင်ဒီအန်တာတော်တော်လေး looking good တီစပစ်ကအားလီမဖေးသေးဘူးတက်တိအေးသေးလေးပဲဆိုတော့လူရှင်ကလည်း over သွားလောက်မယ်ထင်တယ်ပုံစံတိုင်းဆိုဒုံးမေကဆင်းလာပြီအဲ့မှာဘိန်းအိတ်တယ်ဒုံးမေကဆင်းတယ်အဲ့အကွက်ပေါ့နော်တကောင်ချင်း light white တဲ့အကွက်တီစပစ်ကအရင်တည်းကတစ်ချက်အဲ့အကွက်ထထသုံးတယ်ဒီဘို့ကဘိန်းနဲ့အဲ့ဒါပြီးရင်15မိနစ်လောက်ကြာရင်အဲ့တိုင်လေဝါအဲ့ဟီတို့ကတားကက်ရှာမတွေ့တော့ဘူးပဲကွန်လိုအသင်းကတကောင်ချင်းရှောက်ပြီးဖိနေမဲ့အသင်းမဟုတ်ဘူးလို့ထင်တာပဲပေါ့နော် Radiant's middle tower is under attack.
final တော့တည်ရလေနောက် series နောက် series က Double damage. ဟိုဟာရှိတယ် ESA Dire's top tower is under attack. ESA ဘန်ကောက် Money changes hands. qualifier ကြီးစလိမ့်မယ် qualifier ဘယ်နေ့လဲမသိဘူးစမယ်18လား18လားတခုပဲ Radiant's bottom tower is under attack. Dire's main top event tower ကတော့ is ဒီတင် under မှာမှ attack. Dire's top tower has fallen. Radiant structures are fortified. Radiant's bottom tower is under attack. Radiant's bottom tower is under attack. Radiant's bottom tower has fallen. Dire's middle tower is under attack. I will have my revenge. ဆောက်ဖက်မလို့တဲ့တိုင်းရုံတေးရင်တေးပါသေးဆိုပြီးတော့တာဝါရှိမှဘူးမှမစင်းသေးဘူးခွဲဖမ်းအောင်ပါအခိမတိုင်မင်းနောက်စန်ကင်းလဲဘလက်စတုံးဓာတ်ကဘာညာတိဖမ်းမယ်တင်တယ်ဒီကောင်းလေးတော့ပွဲကတော့ ECC ပဲသွားဖို့များတယ်ဗောနော်9မိနစ်အပြည့်တိုင်း9မိနစ်ပြည့်တိုင်းမဟုတ်ဘူးမနေ့ရောက်တိုင်းဟိုဘက်ကဘတ်ဟက်လို့ရတယ်ဒေါမဘရိကာကြီးနဲ့အဖေကွန်ကောင်နေဘယ်နားမှာဖမ်းလဲဆိုတာကိုလည်းသိရတယ်ဗော ပြီးရင်ဘိန်းကလိုက်ကောက်ဘိန်းကလည်းစစ်ရောက်နေပြီပြစ်ကထက်ရှောတော့မယ်ထင်တယ်တော်နေတူရအောင်ကတော့နဲ့တယ်နောက်ထပ်ရောက်သွားပြီ The dusk is always ready. တော့မယ်ရင်းမှာခေါ်လာတယ်ဟဲ့ဒီကေကြီးလဲလာပြီရောင်စောပိုင်းက Tspirit ကတော့ပြန်တွန်းနေသေးရဲ့ဟာတော့တင်မစောလာကားပြီမစ်တာဝါနဲ့အရေးကြီး Radiant structures are Fortify အချိန်တော့ပုံနေပြီကွာ Tspirit ကကောင်နေ are fortified. main pressure လာပေးနေဟိုက Archimate က free fine တော့ဒါဝါတနိုင်ပါဝါ Radiant's middle Panel tower what? has been denied. ဒါဝါကြီးတနိုင်ပေးလိုက်ရArchimate ကလည်းအဲ့ချိန်မှာလုံးဝဖမ်းလို့ကောင်းArchimate နဲ့အပြိုင်လိုက်ဖမ်းလို့ရတာဒီဘက်မှာ Dawn Breaker တော့ရှိတယ်ဒီကောင်က battle ကို AC လာလို့ရတော့ဖမ်းရုံပဲနော် easy Dire are scanning. Radiant are scanning. Ôi YouTube comment မှာဈေးရောက်လို့ရလားရတာဗောဘယ်လိုတားမလို့ဘယ်လိုတားမလို့ဘန်းလိုက်မှာပဲရအဲ့လိုလုပ်စရာလည်းအကြောင်းမရှိပါဘူး easy မဟုတ်ကရဲဆိုရင်တော့ဘန်းရ Radiant မှာ are scanning. ဘာလို့ SK ကအဲ့တဲလန်ယူတာလဲတဲ့မသိဘူးလို့တကယ်ဆိုရင်အဲ့တဲလန်ဆောင်းရှော့ခံတာကိုပြောက်လေးပဲကောင်းနောက်ပိုင်းอ่ะအဲ့တဲလန်ဖမ်းမင်းတော့တော်တော်မြန်တယ်တော်တော်မြန်တာဖမ်းလို့အရန်ကောင်းမှုတ်ထားတယ်စမ်းကြီးကတကားလားမသိဘူးဒါဖက်ဆိုင်တယ်ဟုတ်တယ်ရနေပြီဘသူ့ကိုတွေ့ပါလဲဆိုတော့တက်စကာကြီးကတိတ်မမိုက်ဘူး ဖင်းကားပါပေးတာဟာချောသွားပြီဒီဘက်မှာတက်ပြီးတော့ဖားပြောင်းမိထားသေးတယ် S5 ကတော့မပြေတော့ဘူးတုံနီတော့မရှိတော့လိုက်လို့တော့ရသေးတယ်ဒေါမစ်ကဆင်းလာပြီအဲ့ epicenter okay မလစ်ကမာတယ်ဒီနောက်မှာကိုက်သွားပြီ hacks မပြေသေးဘူး
အဲ့မီပိုချကာကိုတင်းမဆော့ဝင်ပြီးစပဲပြေးသုံးတယ်မယ်ရင်ရှော့တော့မယ်ဟာမစ်တက်သွားတယ်အိုးတကယ်တေသွားတာတင်းမဟာဒီကေ physical နောက်ဆုံးတစ်ချက်ပြစ်လိုက်တာ miss ဖြစ်သွားတယ်စမ်းကင်းဘယ်လောက်တော့ကန်ကောင်းလဲဆိုနောက်ဆုံး crit တော့ကြံတယ် crit ကတော့မသိလောက်ဘူးပေါ့ Bounty. အဲ့တော့2 for 1ပေါ့နော်စပူတာနှကောင်နဲ့တင်းမနဲ့ဖိတ်လိုက်ရဒီကတည်းကမစ္စတာသွားနော်ပေး60တေးဦးသေးတယ်ထင်ဘာရောက်မှလဲဘာရောက်မှလဲလို့ပါတော့တကီတာကြီးကလုံးဝ radiant ရသွားပြီ free fan တောင်းနေနဲ့နောက်ကျရတယ်နော်ဒီကောင်14မိနစ်မှရဒီပါဦး sense round လေးကတိတိလေးဖွတ်ချက်လေးဘုံလေးများတစ်ချက်စားတော့ပဲရှိတော့ဟုတ်ပါဘိမုတ်တစ်ချက်စားတော့ပဲရှိတော့Blastone မှာတော့ AOE ကျဲတာတော့ပါပါတယ် Blastone ရသွားမယ်ဆိုရင်တော့နည်းနည်းလေးကျဲလာမှာပါအဓိကတော့ fan လို့ကောင်းတယ်ကွာအဲ့ကောင်ကဟိုသေးလဲသိရမလား Top Creep စားရတာအရင်အဆင်ပြေ Lane Creep စားရတာလည်းအဆင်ပြေချိန်လုံးသုံးပြီးရှောက်သွားနေလို့ရDire's middle tower is under attack. 15မိနစ်ခွဲဟီရိုကေကတိုတယ်9ကောင်မှရှိသေးတယ်နော်ကိုရီးယား K under looking very good Dire's middle tower is under attack. How many round ပေါ်မှာ invest အေး round နဲ့ bait ခံလိုက်ရတယ်တက်စကာ round မှတ်တာချော Dire's middle tower. တန်းကင်းကအဲ့ဒါကိုချောင်းနေတာ Dire's structures are fortified. ဒီဘက်မှာဘိန်းနေရာလာယူထားတယ်ကြိုက်ဖို့နော် crit ကနေရာ Radiant's ပို top ကောင်းတယ် tower နော် is under attack. တော့အမှဖားပြောင်းမိသွားပြီ Dire's middle tower. epicenter က3ပြစ်တာကြီးနားကတ်လို့မရဘူး Healer. ကြည့်ညအကုန်ပေးပြီးဖြိုနေတာအဲ့တော့တဖြည်းဖြည်းချင်းဒါဖယ်ကွန်က Has fallen. နေမြေတွေသိမ်းနေပြီအခုပြောဆိုဘိန်းဖေးမယ်ဆိုတာအဲ့အနေထားပဲဘာမှလုပ်လို့မရတော့ဘူးတကောင်ချင်းလိုက်ပြီးတော့ဟိုဖမ်းမယ်ဒုံးဘရိတ်ကကြာမယ်ဆိုတော့အကွက်ကဖယ်ကွန်လို့အသင်းကိုလွယ်ဘူးဆိုတာအဲ့ဒါပဲအခုအဲ့လိုမျိုးမရဘူးကျွန်ပထမတစ်ခေါက်9မိနစ်လောက်ကတစ်ခေါက်ပဲရသွားမယ်ရင်းကိုပြီးတော့ဟိုကောင်တွေကတယောက်နဲ့တယောက်ကတိတ်မနီးမဝေးလေးတွေမှာနေနေစမ်းကြီးက grow ပိုးယူရယ်နော်ဘယ်လောက်တော့ damage ထုတ်ချင်လဲလို့စမ်းကြီးကို grow ပိုးနဲ့လောက်ပါဦးပုတ်သွားပြီရဲသွားမလို့လေဒါစမ်းကြီးကိုဖိတ်ပြီးတော့သူစားမှာတင်းမအပြာချောင်းရနေပြီတဲ့ကာယာအပြာချောင်းအခက်တာသူ့အပြာချောင်းကဟိုဘက်တောင်နီရိုးပြီးမှသုံးလို့ရမှာပေါ့တောင်နီရိုးနဲ့ဖြတ်လို့ရတယ်အစီတန်းနေမြင်နေရတယ်သင်က S5 မရဘူးဒုံးရိတ်ကကြာလာလဲအဲဒုံးရိတ်ကပါ has ပြောင်းခံလိုက်ရပြီဒုံးရိတ်ကတော့ BKB ရှိတယ်သူပေမဲ့လို့ BKB ပလိန်းတော့မပေးချင်ဘူးပေါ့နော်တင်းမအကိုက်ခံရတော့မယ်ကိုက်ပြီအဲ့တော့ဘာလို့ဆွဲတခါလေးဖြတ်ပေးပြီးသားမရဘူးအဲ့လိုကိုက်ချင်တိုင်းကိုက်လို့မရဘူး
လာပါချောပြီအကုန်တက်နေခံရပြီပွဲကပြီးတော့တောင်ရှိတော့မယ်ထင်တယ်သွားပြီအကုန်ပြေးမလို့ဘူးရအောင်အားအောင်လုံးရှော့စနိုးဘောနဲ့ပြေးပါပြီဘယ်လိုပဲဖြစ် 10 မိနစ်9ယောက်ဘတ်တယ်ဆိုင်တာ9ယောက်လုံးရှော့သွား9ယောက်ဘတ်တယ်တော့မဟုတ်ဘူးတကယ်တမ်းစပစ်ကသူတို့ရဲ့စိတ်တန်းနေလေးကိုထိလို့အကုန်ဝိုင်းဆင်းလာတာအမှန်တကယ်ဒီကေကတေတာတေပြီးနေပြီဟိုဘက်ကဝိုင်းလုံးလို့တေပြီးနေတာကိုထပ်ပြီးတော့ကဲဖို့ကြိုးစားရင်းနဲ့အကုန်ပါကုန်တာကွာအဲ့ဒါကြီးကလေမှာထပ်ပြီးတေဖို့များတယ်မှာလွှဆက်တွေချားမှာဖမ်းမရတော့ဘူးရအောင်ဒီကေကတော့တန်းကေပြတ်သွားတယ်အဲ့တော့ပေးပါပြီနော်ဘိန်းပစ်ကြီးက19 မိနစ်နောက်11 k ဒီနေ့30လောက်ပဲခံမယ်ထင်တယ်ဒါကြီးက30လောက်တော့ခံရင်မှခံတော့ဆိုင်ကဘလက်စတုံးနဲ့လုံးစတက်ဘလုံးစတက် wages of fear. Before a bite. ဝိုင်းနေပြနေတယ်ဟေး happy center အော်ဒါကခုံကဟိုကောင်ကဒီဘက်ကြီးထွက်လာတာ Mary ကိုကအောက်ပလေးခံလိုက်ရဒါမှလည်းမလွတ်ပါဘူးဒါကာရီပြင်မချင်းနေကြမှာထွက်ပြေးလို့တော့မရပါဘူးအမားက dominating ဖြစ်နေပြီအနေများလာပြီအမားရူရှန်BKB လည်းရနေပြီစကီတာ20 မိနစ်တော့1400တောင်ပြင်အေးချင်းနဲ့ဆိုရင်တော့ပြီးပါပြီT2 တွေတောက်လျှောက်ရှူရုံပဲအေဗိုကလည်းဘာအင်းပန်းမှမထုတ်ပေးနိုင်နောက်တစ်ခေါက်ချမယ်ဒီရောက်စမုတ်စမ်းကင်းတော့မပါဘူးကွာနေအောင်အင်းမပါပဲသွားပြီးအာချောင်းပါလားဒီရောက်ငါတို့တော့မဆိုင်သေးဘူးဘယ်လိုပဲဖြစ်အဲ့စမ်းကင်းရှိနေလို့ဘိန်းကောင်းကောင်းကြိုက်လို့မရဟိုကောင်ကငလေဝင်မပြဘူးအဲ့မှာလားနဲ့တွေ့ပြီအဲ့ခရစ်သေကန်ဒီသူ hash တွေပါတော့ထွက်သွားသေးတယ်သူကသေသွားပြီဒါပေမဲ့လားရှော့တော့မယ်ပေါ့နော်စမ်းကင်းရောက်လာတယ်ရှော့သွားပြီဒီကမက်လက်ဟောရောဒါပေမဲ့ကများလိုက်တာစကီတာဒဘကီဒီမှာထပ်ပြီးစေတန်းနဲ့မိလောက်ရောက်လာတောက်ဦးကလိုက်မှာဘူးမှမရှိဘူးလိုက်မှာအာခိမေ BKB ကြီးသွားပြီစေတန်းနဲ့နောက်ဆုံးBKB ကြီးလည်းမခန့်ဘူးအားလုံးကသွေးလေးဖြည့်ပြီးတော့ရိုက်နေတော့မယ် T3 ရှေ့မှာနော်လူမရှိတော့လုံးချင်တိုင်းနေလုံးဒီရဲ့စီတန်းတွေကိုလေတိုက်တော့မယ်ဒီကောင်အခုတလုံးဒိမ်မာနေတယ် ADF ကအမာthe friend ဖြစ်နေတာအခုတလုံးကငင်းကြသားကောင်းတယ်ပရိုစီမှာကျင်းလဲတာလည်းနည်းနည်းချိန်တိုင်းတာတစ်ခုရလာပြီဆိုတော့တိလာပါပြီဒီကောင်အရင် toxic ဖြစ်နေတာမကောင်းဘူးလို့ပါပညာရေးလည်းပေးခံတာရတယ်ရှိမှာကိုတလုံးကသတင်းလိုမျိုးDire's top tower is under attack.
Dire's structures are fortified. Radiant structures are fortified. Dire's top tower is under attack. Mary ကသူ့အတူနေတဲ့ဘိန်းကိုတစ်သွားပေးတယ်ဘာလားလို့ Dire'sဘာလို့မိလို့လဲကွာ has fallen. အဲ့ဒါလည်းဖာညာတော့ရသွားပြီဘိန်းကဒါပေမဲ့လေသူကြိုက်ဖို့ကအဆင်မပြေသေးဘူးသူကဖြတ်မဲ့ကောင်လေးတစ်ပြုံးနဲ့ဒီချက်ကတော့10မိနစ်ခွဲကြံသေးတယ်ပေါ့ Tspirit ကတော့ရှာတယ် open နေကိုမရမကတွေ့ဘူးသူတို့ open နေအဲ့တယောက်ချင်းကွဲထွက်နေတဲ့ Falcon ကောင်တွေကိုလိုက်မဖို့ရှာတာမတွေ့သေးဘူးတောက်လျှောက်စနီးကင်းကိုပဲတွေ့တယ်စနီးကင်းကလည်းတေးရင်သေးပါသေးဒီကောင်ကြီးကကိစ္စမရှိဘူးအဲ့တော့လိုချင်တဲ့ target မဟုတ်ဘူးဖြစ်နေတကယ်လည်းအန်ချန်အောင်မတက်ချင်ဘူးသူတို့ကဒီမှာရရင်မရရင်စမ်းကင်းရဆိုတဲ့အနေထားစနီးကင်းကိုဝိုင်းကယ်ဖို့ကြိုးစားတယ်အိုးဘောလုံးစထရိုက်ကြီးက4ကောင်တော့ရအောင်အာခိမဝင်လာပြီမူးရတယ်2ကောင်တက်စကာရှော့သွားပြီကွာမီပိုရှကာโอเคမီပိုရှကာလွတ်သွားတယ်အဲ့ဟန်တာစစ်ကြီးကြရတယ်4ကောင်လုံး4ပေါ်မြောက်သွားလေမလာအလာလာလာဒီလာလာပြိကဂျန်ကင်လိုက်ရတော့မှာအခုချိန်အေးဆေးပဲအားမို့လဲတင်းမကိုဂျန်ပေးလိုက်တော့ဒီကောင်လေး T2 တစ်လုံးယူရကြံသေးတယ်ကွာအဲ့တော့အောက်ဖက်ကိုတော့တဖြည်းဖြည်းချင်းကတ်လာပြီခုယူမယ်ဒီုံနဲ့အတူနှက်လို့ရတာCandy net. Candy net. ဒီဘာကရတော့မယ်ဟောလေအဲ့တန်ကြီးကဖြည်းဖြည်းပြက်လာလုံးဝမချရဲတော့ဘူး Tspirit ကဖိုင်ဂယ်လည်းအသိခံရ Tspirit လည်းအသိခံရနောက်ဆုံးစီရန်နေတစ်ကောင်နဲ့လူပြပေးမလို့ဒီဘက်ကောင်းနေဒီမှာဆိုအပြအကြောင်းလူတက် Dire's bottom tower is under attack. ဘလို့ဖြူမပြူပါလို့ပါတော့အင်ဘိုကောင်တွေ့တယ် point နေပြနေတယ်အင်ဘိုကောင်ဘာနဲ့တွေ့သွားလဲမသိဘူး။နိုင်ရောမိသွားလားမသိဘူးအောက်ဘက်မှာမိသွားတယ် S5 အေးပေါ်တယ်ထောက်လို့ရပြီပေါ်တယ်ထောက်လို့ရပြီMarine ကဓာတ်ကာကူးရောင်းကြီးနဲ့တူတယ် Scanning. ဓာတ်ကာကူးရောင်းကြီးဖြစ်ဖို့များတယ်43မိနစ် over လောက်လား over လောက်ဦးထင်တာပဲဒီပုံစံTspirit ကဗတဲ့တဝဲမှနိုင်မဲ့ပုံမပေါ်ဘူးအိုက်တန်ဒီအရင်ပြက်ခမ်ဘတ် point ကြီးမမဟို hero key တွေအများကြီးဖန်တီးပေးမဲ့ AoE spam မျိုးလည်းမပါဘူး Is under attack. ချဖို့ကြိုးစားတယ်စစ်တန်းနဲ့မူသွားပြီ BKB မထွက်ခင်မှပြတ်သွားပြီကြည့်အောင်တော့ chain stand chain damage တွေကအပြက်ကြီးပဲAgent နောက်ထပ် agent တောင်စောင့်နေရမလို့ဒီကောင်လေး high ground ရိုက်လို့ရသွားပြီ Aegis of Radiant's top tower is under attack. Dire's middle tower ဒီခေါ်ရတော့မှာ is under attack. အဲ့တော့ DK တွေ Dire's နော် middle တက်စကာဒွန်ဘရိကာတွေစတွန့်နေစွတ်ထုတ်ပြီးတော့တင်မဆိုးကြီးကိုပူးထဲမှာထားခဲ့နောက်ဒီ Falcon ကောင်တွေကတင်မဆိုး god တွေပါဆိုမှမိကကောင်ကလည်းတင်မဆိုးကျန်းတယ် offlane ကောင်ကပြောကြမလို့အဲ့လိုအနေထားမှာဒီ draft နဲ့ barrier has fallen.
တင်မပြေဘူးဖဲကွန်က dress လို့ပြီးသွားပြီထင်တယ်ဖဲကွန်အတီဟိုက်နေပြီတီရိုက်နေပြီလို့ပစ်တာတွေကလည်းလုံးဝ on point နေပြီပဲပစ်ချန်ကင်လိုက်ပြီစောစောကူပြောတာကြားသွားလို့လားမသိဘူးဟောလေ finish လို့ရပြီ1 mega ရော AJ ဆောင်းလိုက်ရင်ပါတဲ့အဲ့ရော Illusion. AJ ကလည်းတိတ်မလို့တော့Happy birthday မင်္ဂလာပါ bro လာပါမင်္ဂလာ bash ဒါ bash နဲ့ကာရီထည့်လိုက်ရင်တော့ပူမိုက်နော်ဒီပွဲဟိုအခီမီကိုစကာရီနဲ့ရိုက်ဒီ KB ကောင်းနေပြေးမရတော့ညစပရစ်နိုင်တယ်တင်တာမနိုင်ဘူး game 2 game 3အပြတ်ကြီးပဲရှုံးသွားည3နာရီမနေ့3နာရီတွေပါခွဲသွားဒီကောင်လေး game 1ကမိနစ်80နဲ့ဘယ်လောက်လဲ3မိနစ်လား2မိနစ်လားမသိအားရအမိုင်းစီမှာသွားတင်နေတယ်မီပိုရှ်ကခေါ်လိုက်ရက်စားလားမသိဘူးအဲ့ကောင်တော်ပြီလေလို့လူရှန်လုတ်ပြီစပရစ်ကโอเคလူရှန်လုတ်ပြီခိုးပြီးတော့ကို TI တော့ပဲပြောက် TI တော့မအားလို့လေအဲ့လိုမရ DB ပဲဝင်းတော့မယ်တဲ့ဒီ tournament ဖဲကွန်တက်သွားရင်ဥပ္ပါမလားဖဲကွန်မလွယ်ဘူးနော် Assault fight စီဖဲကွန်ကောင်တွေက final ရောက်ရင်တော့တကယ်ဖြုတ်တဲ့ကောင်တွေဒီကဖဲကွန်ရဲ့ coach ကစောင်းရမ်းနေအလုံးလုံးတာဖြစ်လိမ့်မယ်ပြင်ဆင်မှုပိုင်းကဘဖုံးလဲအရင်တော့မလွယ်တော့ဘူးနိုင်မှုချန်ပီယံဖြစ်ဖို့อ่ะအခုဆိုရင် magnet mid ကိုပါတစ်ချက်ပြန်စဉ်းစားရတော့မယ်ဟိုကောင်နေမြုပ်ကွက်ထွက်လာစပရစ်ကနော်ရိုရှန်ခိုးပြီးတော့ခဏတော့ချိန်ဆွဲလို့ရသေးတယ်ကွာ duration over ပါညာရင်ခုန်လို့ရသေးတယ်ဒီကောင်လေး9မိနစ် agency ပေးထားပြီးတော့မတက်တော့ဘူးအောက်မှာရှိမြစပစ်တွေအချိန်တိုင်းတော့ရှုံးပါကွာအောက်မှာရှိမြစပစ်အကုန်လုံးကဖဲကွန်သိမ်းနေတာတော်မန်တာလည်းသိမ်းသွားပြီအဲ့တော့အဲ့ agent 9မိနစ်ပြီးလို့ထိုးတိုင်အိုင်တန်တွေကအရန်ပြက်ဒီကနေ့ liquid မှာကေးသွားဆိုအော် liquid ဆိုလို့ဟိုပါပီတို့အသင်းကထွက်လာပြီနော် secret ကကိုရီ SCA အကောင်တော့ပါသေးတယ်ဟိုကမွန်ဂိုလီးယားအကောင်ပါတယ်423 carry ကောင်ပါတယ်423 carry ကျန်တဲ့ကောင်တွေတော့မသိဘူး423တကောင်ပဲသိတယ်အဲ့တော့ပါပီပြန်ပါတယ် carry က423ကျန်တဲ့3ကောင်တော့မသိ final ကဒီညဆော့မှာလားဟုတ်တယ်လို့ final က8နာရီဟုတ်ပါဘူး10နာရီပြောတာ22နာရီဆိုတော့ဟုတ်တယ်10နာရီအဲ့ဒီက bus of fight USK ကို new hero နဲ့ဆုံးဖြတ်မယ်ဂျာကလည်းဘယ်လိုလုပ်တော့ new hero ကတပွဲမှတော့ကင်ခွင့်မရသေးဘူးမနေ့ကပွဲ
ပွဲမလာခင်လေးတပွဲသွားဆော့တာကင်ခွင့်များရမလားလို့အော်တိုဘန်းခံအဲ့ဟီးရိုးကလောလောဆယ်ကထွက်ချင်းဆိုတော့ကွာဘန်းမဘန်းလူပစ်ခံနေရဆိုတော့ဒီချိန်မှာကင်ဖို့ကတော့မဖြစ်နိုင်သေးဘူးနည်းနည်းလေးငြိမ်သွားပြီအားလုံးစိတ်ဝင်စားမှုရောကျသွားပြီနောက်တစ်လားလောက်ကြာတော့မှအမှကင်ရင်တိုင်းကင်လို့ရတန်းကင်းရရှီဘာကပ် BKB เนาะအဲ့တန်းညားနေပြီစပစ်တွေပဲတောက်လျှောက်ထက်သိမ်းထားတယ်မတက်သေးဘူးအဲ့ဒီမှာစပစ်ကတော့တက်စကခိုးဖမ်းနေတယ်ကြာချောင်းရဖို့ထောင်လောက်ပဲလူတော့တာအာခိမီကန်ထည့်ပြီးဖြတ်တဲ့အကွက်တွေပါလေရလောက်လားအာခိမီကြီးကိုတာဝါရှိကန်ထည့်ဘိန်းကြိုက်ပြီးဖြတ်အဲ့ချိန်ကျရင်ရန်ဝေးသွားပြီကွာတန်းဝေးသွားပြီအဲ့နေထားရဖြစ်လာမလား322နဲ့ညီကိုလား423เนาะ322ရဲ့ညီဖြစ်မယ်အဲ့တော့ကိုထင်းတဲ့အတိုင်းပဲတွေ့လားပွဲမစခင်ကပဲကွန်ကလည်း AC ဆော့တဲ့အတင်းစပစ်ဆိုတဲ့အတင်းကလည်း AC ဆော့တဲ့အတင်းကြီးကမတက်တော့19ကောင်5ကောင်တိုတယ်24ကောင်ပဲရှိသေးတယ် AG ဒေါင်းသွားပြီစစ်တန်းနဲ့ BKB ကြီးလိုက်ရပြီနောက်ဆုံးမကြည့်ရင်သေးဖို့များတယ်အဲ့တော့အမားကလည်းတော်နေတို့ပြီးတော့မှဒီကောင်ရဲ့အပြာချောင်းဖက်ကိုတုံးတာပေါ့ငလဲအဲ့တော့ AG မရှိတော့ဘူးညာဘက် BKB လည်းမရှိဘူးစစ်တန်းတွေကအဲ့တော့တက်လောက်လားပေါ့နော်အချင်းတက်လို့တော့ရတယ်ဘိုင်းဖြတ်ရင်ပြတ်မှာတော့ဘယ်လန်တက်အောက်လမ်းမှာတော့ဖိရပါတယ်အားမရဘာစိတ်ယူပေါက်ကြီးဂျာကားနဲ့ပြစ်သွားတယ်ဘရို PI လို့ပွဲမှာတော့ PA ပစ်ပါတယ်ဆိုမှဒီလိုတုံတောင်ပွဲဂျာကားနဲ့ပြစ်တာဘာမှတော့ပြောလို့မရတော့PI မှာ PA ပစ်ပြီးတော့အစောကြီးရှုံးသွားပါတယ်ဒီမှာတော်ဆူအတက်ရဲကြည့်ဘာမှမလုပ်နိုင်ကာဝါကိုရိုက်ဒီတိုင်းထိုင်ထိုးစီတန်နစ်ကတော့အာတီးသီးမှု on နေတယ်ဟိုးပေါ်မှာဒီလေးစားအဲ့တော့စကီတာအပြာရောင်းမှထည့်လိုက်ပြီဘယ်သူ့ကိုပေးမှာတန်းကင်းပေါ့ Radiant are scanning. ဆန်းကြီးကိုမပေးဘူးတင်းမကိုပေးလိုက်တယ်အဲ့တော့တင်းမဆောကပတ်စံ6000လက်ထဲမှာဖြစ်သွားပြီသူထည့်ထားတဲ့အပြာချောင်းကပတ်စံဖြစ်သွားပြီဆိုတော့နောက်တစ်ခွက်ထပ်ထည့်လို့ရသွားပြီဘာထည့်လောက်ဒီကောင်က scrambling ထည့်မယ်လို့ကြံနေရပေါ့နော်ဖက်တင်းကိုစိတ်ဒုက္ခအရန်ပေးတာဖေကွာကောင်နေအဲ့လို item တွေအပြည့်နဲ့မင်းတို့ high ground မှာဖင်ပိတ်ပြီးကာရတယ်ငါတို့စပစ်အကုန်သိမ်းမယ်တော့ item 6ကွက်တွေနဲ့တက်လာမယ်ဆိုတော့ကွက်ထွန်ရာတော့ကလည်းအဲ့လိုမျိုးဆော့သွားတယ်မတက်ဘူး3လမ်းမှတ်ကောင်တော့မတက်ဘူးအကြာကြီးဖန်သွားအဲ့တော့ပွဲက38မိနစ်ခွဲ duration over ဖို့ကတော့လုံးဝဖြစ်နိုင်သွားပြီလို့တော့ပြောလို့ရ43 42ကြောင်နောက်9မိနစ်တွင်မတက်ဘူးဒီတာပေါ့ split တစ်ခုခုမလုံးရင်ပေါ့နော် split တစ်ခုလုံးရင်တော့လည်းတက်ရင်လည်းတက်လိမ့်မယ်O23 ကကောင်းလို့လားတောစစ်ဆန်တာကလည်းဘယ်လို SCA မှာပဲဆန်ပါဗောပါပီနဲ့တောစစ်သွားဆန်ဟိုမှာမြက်ခွက်ကို
ကြီးပုံးနဲ့ရိုက်လိုက်မယ်ဟိုဘဲကအဲ့တော့ဒီဘက်မှာကိုက်ခံထားရတယ်စနီးကင်းကတကောင်နဲ့ sunfight တွေပါအခြားခံရပြီး short ဝါပြီဆိုပေမဲ့ဒီဘက်မှာလည်း position 1နဲ့ 3က short တယ်အဲ့တော့စနီးကင်းနဲ့အချိန်ကုန်နေတဲ့အချိန်မှာနော်ဟိုဘက်ကသတင်းလုံးက short နေပြီ Tspirit အဲ့လိုရပြီဒါမှမဟုတ်လဲ3လမ်းမကာဘောနော် Dire's bottom barracks are under attack. အဲ့တော့ဒီဘက်မှာလားနောက်ကိုဆက်တော့လိုက်မယ် One way to do it. Dire's bottom barracks are under attack. ဒီကြီးမခေါ်မချင်းကိုညှင်းပန်းနှိပ်စက်နေတာရအောင် Dire's bottom barracks. အဲ့တော့3လမ်းမကာအာယူအောင်မယ် Dire's middle tower is under attack. တက်စကားအပြောင်းရသွားပြီကန်ထက်ဒါပေမဲ့ကြိုက်တာမရှိဘူးတကယ်ပြစ်ပေးမဲ့ DK လည်းမရှိဘူးဆိုတော့အဲ့အပြာအကြောင်းဘာလို့လို့ရဘာမှလုပ်လို့မရအောင်တော့အာခိမေကြီးက BKB လည်းကြံသေးတယ်အဲ့တော့ line ကိုကန်ထည့်လိုက်ပြီမစိုးဘူး line ကိုတော့တေလောက်တယ်အဲ့တော့ DK လည်းဖိုင်ပဲပေါ့နော်နောက်ဆုံးမှကတော့သူတို့ကန်တော့ကာလိုက်သေးတယ်ပြီးတော့ nullifier ကြီးထွက်လာတယ်ရအောင်ဘာလို့လဲမသိဘူး Domri က nullifier နဲ့ထင်တယ် We'll take that. အဲ့တော့ force step တုံးလို့မရအောင် line က short ဝါနေရမှာလေ Gotcha. 43မိနစ်ကိုစက္ကန့်ကျော်ရင်နိုင်လားတဲ့နိုင်တယ်ဘယ်လိုနိုင်လဲ 43.5 မဟုတ်ဘူးသူက43ပဲပေးထားဆိုတော့ကျော်လာနဲ့နိုင်ပြီရိုးရိုးလေးပါပဲ43.5ဆိုရင်စက္ကန့်30ကျော်အောင် As a diving track. အဲ့တော့ Russian timing sprint နေနဲ့အချမှာပဲဖြစ်ပါတယ်နောက်ဆုံးသုံးပတ်တယ်ဒါသူတို့သွားတာသူများ vision အောက်ကြီးနော်အေးအမကုံသေးပြီအမအကုံသေးတာပဲအာခိမစ်ကတော့လားကောင်းပေါ်မှာပဲအပိုင်းဆယ်ပါရိုက်ထားတယ်ပြီးသွားပြီကျော်အမားကြီးကဘောလိုက်ယူသွားတယ်ကွာအမားစပရီယာကောင်တွေရတယ်ပေတေပြီးဆော့တယ်ကေးဥပါထည့်ထားလားမသိဘူးဒီကောင်လေးတော့ကေးကတဖြည်းဖြည်း over တော့မယ်နော်30နဲ့3ကောင်ကေးအန်တာထည့်ထားပါတယ်ဆိုမှကြီးမခေါ်ဘူး Radiant are scanning. M25 စမ်းကင်းရ Dire's turret has been killed. duration တွေက 0.5 မပါတော့ဘူးပဲဟိုနေ့က refund တွေပြဿနာတက်လို့မဟုတ်တခါကျရင်အဲ့လိုပဲသူက 0.5 တွေဖြုတ်ပြီးထုတ်ပေးတဲ့ပွဲတွေလည်းရှိတယ်မတူသူအများတန်းကြီး 0.5 မဖြုတ်ဘူး 0.5 တွေလည်းအများတန်းမတက်ဘူးတစ်ခါတလေဖြုတ်တယ်တစ်ခါတလေတက်တယ် Double damage. သူတို့စိတ်ထဲရှိတာဖွင့်ပေးတာအဲ့တော့ deadless အပြာကြောင်ဒီဘာကကွန်ဘိုပဲဖြစ်ပါတယ်စမ်းကင်းဟေးစမ်းကင်း level 6တုံတာနဲ့အကုန်လုံးတော်ပဲ
အဲ့တော့ကိုက KN ပဲရတယ်လို့ခေါ်လိုက်နိုးကဆေးထိုးကန်ကပြောလို့ပြောမှာမဟုတ်တာနေရတော့မိနစ်40ကျော်တယ်ဖယ်ကွန်းကောင်တွေကအဲ့လိုဆိုအေးဆေးဆော့တဲ့ကောင်တွေဒီကောင်တွေကအဲ့တစ်ဖက်အသင်းအမားမလုံးပြင်လေဒီကောင်တွေကအေးဆေးသေးပဲအမားမလုံးလောက်အောင်အဲ့လိုအတင်းတွန်းပို့နေတာအဲ့လိုတစ်ဖက်အသင်းကနေဝါပြီဆိုတဲ့အနေထားမှာဒီကောင်တွေဘယ်ကနေစပြီးငြိမ်သွားလဲဆိုတော့ဘတ်တဲ့တပွဲဆိုင်တယ်ဒီ9ယောက်လုံးရှောင်းသွားတယ်အဲ့ဘတ်တွေကစပြီးတော့အေးအေးဆေးဆေးလေးပဲဖိတော့တာတစ်ဖက်အသင်းကနေလာလေးအမားလုံနိုင်ကြီးပူများလေးဆိုတော့အဲ့တိုင်းလေးလွတ်ပေးထားတာကွာဒီကောင်တွေကစပေလေးပတ်သိမ်းတယ်တယောက်နဲ့တယောက်ကယ်လို့ရတဲ့အနေထားလေးမှာနေတယ်အဲ့လိုလေးပဲလှုပ်ပြီးတော့ချိန်တန်တော့နိုင်ယူอ่ะဒီကောင်တွေကစားကွက်အဲ့လိုတိုင်းသားတဲ့အတိုင်းကိုထိန်းထားတာကွာအဲ့လိုဂီတာကောင်းတဲ့ဂိမ်းလို့ထင်လားမဆိုးပါဘူးကောင်းပါတယ်ကောင်းပါတယ်ဒါတလေဆေးထိုးတာလွယ်လို့ Any of those heroes, there are other heroes I would give Skeeter and Snake King, you know? I would not give Snake this hero for the rest of the tournament. I mean, win rate is one thing, but it's how unique it is in what it does for him as a player and them as a team. Like, the value in that particular pick is just extreme for me. And Spirit, they chose to ban Chen over it, but they could have banned them both if they wanted. Yeah. They did not, and they got what they asked. ယာတူတို့ကဘယ်ရောက်သွားလဲယာတူတို့က Twitch မှာ stream နေ 30 to 8. ခဏနားနေတာသူက Apparently what they asked for was, give me a last phase Bane. That's the solution to Falcon's ငါတို့ပဲအချိန်တော့အချိန်နဲ့အနိုင်နဲ့ပိုင်းသွားတာ unstoppable dominance, at least over the last ဖေ 2 ကစားကွက် days. ပြောင်းကြီးကစားကွက်မှာပဲရအောင်ပြောင်းကြီးကလည်းနားနေပြီ Party Vision series. Because like Spirit beat Falcons like 3 days ago, and that was a 3-game series, and Spirit looked good in it. But then that Party Vision series, maybe it was AUI just returning, reinvigorated. It's a huge strategical difference. Like, it's palpable just watching this series as well as yesterday's to see Aui's return. And I think Spirit had a pretty clear approach to this draft. They banned Razor, Viper, Doom first round, and then first pick DK. Like, all 3 of those bans were to enable Satanic's DK, so they were trying to play into their own strengths and strategies rather than banning out Falcon's bread and butter, because those are heroes Falcons will pick. Yeah. And they do ruin DK, so it makes sense what they're doing, but yeah, like the casters and yourself said, like, I just don't think you can give Falcons these heroes. I think you have to maybe delay your core picks and look for other options for yourself, because Falcons just has too many signatures. I think you can ban out most of them, but like the Viper Razor are not going to come out unless you pick heroes specifically into them. Sure. So you could avoid having to ban those heroes if you plan accordingly. I absolutely understand what Brian's saying, and he's 100% right. But I don't understand this. You're banning the Razor, you're banning Viper because, you know, DK hates them. You let the Timber through, and you think, well, you know, we'll be able to deal with that. But then your next 2 picks are also strength heroes. So you're almost setting yourself up to get timbered. And of course, Amar then dumpsters the game on his timber, and it's kind of like, you kind of let this happen. Like, you're showing your hand very early on with these 3 strength heroes. Timber's still in the pool, and they pick him. And then they pick this Bane that didn't work out at all. So I think as much as we can definitely praise Falcon's drafting, I'm not having a go at Spirit. I'm just saying, if I was like, it's a pretty good Timber game already, if I could see that, they could see that too, right? So I just kind of feel like I didn't really get why they let this Timber through against those 3 strength heroes, for me. I think maybe a bunch of it was dependent on the fact that you take out the Viper Razor, and then Skitter has obviously been spamming DK this entire tournament, and so giving it to Satanic, who has been doing fairly well on it, is an advantage that Spirit thought that it was like, okay, now our first phase is all locked up, you know? You can't get your cheese heroes, we get your DK, now show us what you got. Well, that's the thing, there's too much to ban, isn't it? It's like Mars pool is, relatively speaking, fairly predictable. There's a selection of heroes that he's going to want to go for, and if he gets them, you know it's going to be a tough time. Yep. You also want to worry about
Crit and Snake King's heroes, who you would like, well, we don't want to really play against Enchantress. Should probably ban that, but then you probably also need to ban Chen. Yep. There's a lot of stuff you need to ban against Falcons. So I get it, they're grabbing the DK, because it's like, that way they can't get it and we get it, but then I just feel like if you're drafting to stop Falcons, when do you get a turn? Agreed. Like, when are you picking the heroes that you guys want? Because Falcons just go like, what can we get that we like? And I feel like other teams are trying to ban out Falcons rather than just come up with a cohesive draft and ban to support that. That's how it feels. Yeah, I mean, the issue, I think we saw it even more so yesterday, was when Falcons picks Nyx, that's a lane partner with the Viper, second overall pick, and then the response from Parivision was their signature supports Pugna Bat, who are both terrible versus Nyx. So I feel like Team Spirit and Parivision are running into the same issue, that they're handing Falcons not only heroes that are their signatures, but they're also good against what they're picking. So I feel like the story of all three of these drafts between the two games of Falcons yesterday and this one is both teams got what they wanted, and Falcons heroes are also countering the heroes of the opponent team. So yeah, that's just, we can express skepticism all we want about Parivision and Team Spirit, the way they're handling these drafts, but I think it's not a coincidence that's happening to two of the best teams in the tournament against a solo opponent. And hats off to Falcons. I think it's incredibly difficult to figure this out in a matter of day or two. I feel like a lot of times this is why the final day or two of tournaments can sometimes be pretty lopsided, is one team just really pulls it together and figures out their identity in the meta better than everyone else. It's proving to be an uphill battle right now for a Team Spirit, kind of like the hills that you put wards on. Let's take a look at our Kadia ward of the game for game number 1. Thanks, Neil. Yeah, it's very important to put your wards in places that give you good vision, because it makes fighting easier. And that's why those cliff spots are dangerous, because everybody knows they're there and then they get dewarded. It's not a good strategy. Look at this ward. This observer ward placed here spots by Snake King. He put that one down. It spots Satanic, and then spots where he's going to be. They prep a move to go kill him because of this vision. He is again under tower, and he comes back basically, and this is the beginning of the gold advantage that they had. The line uses all that. They basically use all of their spells. They kill him. They smash the rest of Spirit after the fight. That was the first one. That was the crucial moment that put them from like a modest 2k lane advantage to a, we are Team Falcons and we are going to strangle you with 30k net worth very slowly until we win the game. Correct, because no matter how big the advantage is, a Falcons win will still take a while. And where was that ward, Neil? It wasn't on the cliff. It was in the wisdom room. It doesn't need to be on the cliff. You need to put it in a weird place that's going to spot your opponent's movements that they won't deward. If you make it too obvious, these players, they will deward your ass. But there are like layers to it though. If you put it in the most obvious place, then a pro player will be like, there's no way it's on the cliff. It's probably over here in the corner somewhere. It does happen sometimes. You can hide them under trees, but that one was not the case. And boy, they really just killed Satanic and the whole team, and then just they collapsed the game. Rough stuff for Team Spirit. Maybe they wish they had collapsed right now as we get ready for our game number 2 of this lower bracket final. Whoever's taking like the first option is a freaking crazy guy. This is actually a nightmare to have even one spider around me. This is Smalrain from Team Falcons, and now we're gonna play the game Would You Rather. I think not having items, if all heroes are not gonna have abilities, what's the point of playing? Like, the items are the same, so it's like, I mean, it's gonna be just game will come to hit the creeps, about hitting creeps. There is no like any interaction between heroes. Items is just like good thing to have, but spells is more important. 没有技能，你装备你
你不像个那个超级兵一样。So I think quite easily I would rather have no items, because spells are what make heroes different. So why would I pick a hero if I can always buy the same items? And the only difference is like my stat gain and whether I'm range or melee. So for sure spells. I would rather play Dota with no items. I think if there were no spells, I feel like the heroes wouldn't be that different from each other. So at least with spells, the heroes have different personalities. I know you can build different items on different heroes, but you could argue you could build the same items for every hero, but you can't have the same spells for every hero, right? To have like more benefits from the items, I would say Daiyon. I actually want to say for fun Midas. Having 5 Midases cannot be bad, especially if you have some Ogre Magi. I mean, obviously you're probably gonna lose the game at the point you actually bought even one Midas, but you should still try. 大哥，你5个人一起买，你往一个人身上电就电死了呀！点金手只能点一怪。If it's competitive Dota, for sure Dagon, please. The meta is super fast. If I have 5 Midases, they're all fucking useless. I don't need this. You need fighting power in this current Dota scene when people play fast and good. So go 5 Dagon and like bzz on each power rune, please. Or rather, my entire team buys Dagon, for sure. Because you can also just Dagon creeps. So it's basically like a mini Midas, if you think about it. I would rather to play without keyboard. I'm scared of spiders. This is actually a nightmare to have even one spider around me. I just don't want to see it, you know. 蜘蛛是什么？真的吗？小的话还行，大的就不行，大的蜘蛛不行。蜘蛛没有毒的话可以接受吧？没有键盘的话你根本就玩不了。但蜘蛛有点恶心。I would definitely rather play Dota without a keyboard. Why would I want to have spiders crawl all over my freaking ass? What the actual fuck? That sounds terrible. Who would want that? Whoever's taking like the first option is a freaking crazy guy. Holy shit. Probably play with the spiders crawling up my hands. I feel like with no keyboard, there's like no chance to win. I mean, they bother me a lot, but I feel like losing bothers me maybe even more. I mean, I'll clean the dishes. It's like common thing, why not? Actually, some sort of fun making food and cooking. Especially if you're cooking for someone and you're testing like your skills. If it's actually eatable or it's awful. 洗碗啊，跟洗碗。洗衣服你一般放到那个洗衣机里去洗啊，洗碗反正也很快了，洗碗直接就1-2分钟就洗好了。I think dishes, just because after that the kitchen looks nice and everything's cleaned up. So I'll take that one. I think I would rather do laundry. Just have to throw it in the washing machine, right? I mean, dishes you can also argue just throw it in the washing machine. I guess if I had to manually clean it, I'd rather do the dishes, for sure. Alright guys, thanks for watching. I hope you like my choices and hope to see you next time. Keeping booties on the dance floor. You're partying with DJ Roddy P. And I wanna see you getting high on the music.
to the DHL Super Drop. I'm gonna get the box over here. Choose your own adventure, man. Are you ready? I'm shaking. Good. That's absolutely correct. SG 6ယောက်4ယောက်ပါလားမနေ့ကတော့6ယောက်လားမသိပန်နေရဒီကြောက်4ယောက်ပဲကဲ game 2ဒီပြတ်မယ်ထင်တာတင်မလဲဝိုင်းအရင်လိုအပင်တွေများမှနားတာမဟုတ်တော့ဘူးလားဟုတ်တယ်တူတူပဲလေအပင်တစ်ပင်ကိုဘယ်လောက်လဲ20လားမသိတစ်ပင်တစ်ပင်ကို20 7ပင်ဆိုရင်200အန်ချန်ပန်းသွားပြီနောက်ဆုံးအန်ချန်ပန်းချန်လာမှာအဒရာဂွန်နိုက်လူပစ်တာပဲโอเคခံရင်ပူးထဲမှာရှိသေးတယ်ရှယ်ရိုဒီမွန်လည်းပူးထဲမှာရှိသေးစပရစ်ကိုရှယ်ရိုဒီမွန်ပေးထားတယ် 5 seconds remaining. Falcon's turn to battle. ရှယ်ရိုဖင်းအဲ့ဒါမနေ့ကဘတ်ဘွန်းသူတို့ရိုက်သွားတဲ့အကွက်လာမလားမသိဘူးရှယ်ရိုဒီမွန်ရှယ်ရိုဖင်း 10 seconds remaining. 5 seconds remaining. Falcon's turn to ban. အဲ့တော့ရှယ်ရိုဒီမွန်ကတော့ဘန်းပါပြီအကောင်မပေးနိုင်ဘူးတဲ့အဲ့ဆိုးတာရှယ်ရိုဒီမွန်စစ်ထည့်ပြီးတော့ဒီကောင်ထိုင်ပစ်တာမခံနိုင်တာပေါ့အဲ့နှစ်ကောင်တွဲပေးလို့မကောင်းပြည့် 5 seconds remaining. စကီတာရှယ်ရိုဖင်းဆိုဂေါ်လိုက် yes လိုက်တော့တဲ့စကီတာမဟုတ်ဘူးလေ Team Spirit's turn to စစ်တန်းနဲ့ရှယ်ရိုဖင်းကစကီတာက DK မှာ DK ဥမာအဲ့ကောင်အဖျန်းဆော့မှာအဖျန်းဆော့မယ်နေဟိုဒီကောင်အဖျန်းဆော့မယ်ဆိုရင်ရေဇာတို့ဘာတို့ offlane ထွဲထုတ်ရမှာရေဇာကြီးကဘန်းကန်နာရတယ်အဲ့တော့ဘယ်လိုလာမှာလဲ Viber ရှိမယ် 5 seconds remaining. စကီတာ DK ဆိုရင်ဖြန်းတာများတယ်အဲ့လို miss layer dagger တွေနဲ့ဖြန်းအဲ့လိုမျိုးကြရင်သူတို့က offlane ကို carry ဆန်ဆန်ထုတ်တယ်အဲ့လို razor တို့ Viber တို့ဘာတို့ညာတို့
ခုဟာရီသားဘန်ကန်တာဒီဆိုတော့က Team Spirit's turn to pick. Falcon's turn to shocking moment နေ shocking moment နေကင်မရာရိုက်ထားတာအပိုင် shocking moment နေTerra Blade ban နေဗာလဲဟာ Terra Blade ban ဒီတက်စကာကြီးပဲ 10 seconds remaining. Okay wine ban Terra Blade ဘာကြီးရပါကြီးလားဘုံနောက်ပြတ်တဲ့ဘန်ကြီးလားမသိ position 4ဆော့မှာဆိုလို့ဟာလား Falcon's turn to pick. ထင်းတဲ့အတိုင်းပဲ Viber တွေ့လား Turn to pick. နောက်လေရှိတ် DK ပါရင်အဲ့လို carry ဆန်ဆန်နေပစ်တာအဲ့ရှိတ်ကမေ့အောင်နေအောင်ရှိတ်ကအဲ့လိုကြီးထုတ်လို့ကောင်းလို့လားအောင် position 4ပြောမရဘူး Viber ရှိတ်ကဆိုတာတစ်ချိန်တစ်ခါစတော်ခစ်စားဘူးလေ off lane မှာ 5 seconds remaining. position 4လည်းဖြစ်သွားနိုင်တယ်အဲ့ဒီရှိတ်ကကြီးက mid လည်းဖြစ်သွားနိုင်တယ်လှည့်ကွက်ဒီလှည့်ကွက်ဒီ Team Spirit's turn to pick. beast 10 seconds remaining. 5 seconds remaining. စူပါချက်မရှိဘူးလားစူပါချက်ပါကြီးလေချန်လာပြီတွန်းပြီးအောင်အေးအာလီပိုင်းဝဲအစိုးရအန်တော်မှာလားလို့ချန်အင်းပူထဲမှာရှိသေးတယ်လို့ဒီကောင်တွေကိုတတိလမ်းပေးလိုက်ပါသေးတယ် Terra Blade ကြီးပန်းတယ်ဘာလဲမသိ 10 seconds. အခုတော့ DK အားရယ်ခံအားရယ် 5 seconds remaining. ပိုးတိုင်ခံနိုင်မှာမလား ဘယ်ကွန်30ပြည့်တော့လားတဲ့ဒီကို donate ဖို့လေတဲ့ donate ဖို့ဆိုအဲ့မှာ join ဆိုတဲ့ဟာလေးပေါ်နေရလေ bro အဲ့မှာ subscription တွေပေးလို့ရတယ် Turn to ban. stream ပေးနာမှာ join ဆိုတာလေးပေါ်နေမယ်တင်တယ်ဟိုနေ့ကတယောက်တောင်မှ10ခုလာပေးသွားတာအဲ့ကနေပေးလို့ရတယ် bro 10 seconds remaining. အဲ့ super chat ဆိုတဲ့ဟာတော့မသိဘူးမရသေးဘူးထင်တယ် 5 seconds remaining. ပေါ်သေးဘူး
turn to ban. စောင်းဆွေဘန်ရှိတ်ကောက်သူတို့ position 4လို့တကယ်ကိုတွက်ထားတာပေါ့အဲ့ကောင်ကြီးကနော်မင်းလည်းဖြစ်လာနိုင်သေးတယ်ဒီတွက်လို့တော့မရဘူး main ring ရှိတ်ကဖြစ်နိုင်သေးတယ်အဲ့ရပူဆိုးလူကောင်းနေ3လောက်လဲဘုံဝင်ရတော့လူသွားပြီ Falcon's turn to ban. Seconds remaining. 5 seconds remaining. Facebook လို့ तू ကအမြတ်ကြီးစားလာအဲ့တော့မသိဘူး तू က Facebook လိုမျိုးဒေါ်လာ100ပြည့်မှပေးထုတ်တာကွာဒေါ်လာ100ဟိုအကောင့်ထဲမှာအဲ့လို support ထားတဲ့လူတွေဘိုင်းပေးလို့ total ဒေါ်လာ100ဖြစ်တော့မှ तू ကထုတ်ခွင့်ရှိတာအဲ့ခင်ညာဘယ်လောက်% ယူလဲဆိုတာမသိဘူး Team Spirits turn to ဒါကြီးရှောက်မဖက်ရသေးဘူးယူမှာပေါ့သူတို့နည်းနည်းတော့သူတို့ platform မှာအလုပ်လုပ်နေရဆိုလဲယူမှာ I don't know Monkey က Monkey မစ်သွားပြီပဲ Monkey မစ်လဲမှာ Monkey ကိုထိန်းစေရပါရှိ Nature Prophet โอ้ Nature Prophet မစ်ထိန်းလို့ရလို့လား Monkey ကိုလွယ်ဦးနော် Nature လဲရိုက်ခံရမှာကျိန်တုံနဲ့ရိုက်ခံရမှာ ဒီပွဲလဲ duration ကြီး over အောင်မယ်ထင်တယ်ဟော AC ဆော့တဲ့အသင်းနဲ့ Nature Prophet နဲ့ပတ်ပြေးမယ်အသင်းနဲ့ over ထည့်ပြီကွာ duration over စိတ်မြင်တစ်ပြေဆော့မှာဟိုကောင်တွေကဘယ်ကောင်ကောင်တွေကဒီကတဲ့ဒီဆွေးကရတယ်ဘာလို့လမ်းခွဲကြရလဲအင်းဟောလည်းကောင်းနေကြအဲ့ဒါတော့သူနဲ့တွေ့မှာပဲမေးကြည့်ရအဲ့ဒိုင်ရာချိုးကတော်တော်များများပြောနေကြတာသူ့ထွက်စီခြင်းနေကြတာပဲလေကိုရီမြန်မာနိုင်ငံရဲ့လူတွေဆိုပုံများမယ်ယာတိုရိုကတော့မသိဘူးယာတိုရိုကတော့သူနားကျင်လို့ထွက်သွားတယ်လို့ပြောတာပဲအခုလည်းဘယ်အသင်းမှာသွားဆော့နေရမှာမဟုတ်တာသူကလည်းသူအေးစစ်စစ်တင်းဝဲဆော့တာတွေနားတယ်ပြိုင်ဝဲဆော့တာတွေနားတယ်အဓိက break ချင်လို့ break လိုက်တဲ့ပုံပဲယာတိုရိုကဒီချာတဲ့ပင်ပေါ် monkey တက်လို့ရလားရတယ်မလားရပါတယ်တီးတယ်နော်တော့မနေ့ကဆိုလဲမိုက်ကယ်ဂျက်ဆင်အချင်းကိုတီးတယ်အခုလဲဒါပါလဲဟိုဟာဂျက်စပယ်ရိုတင်းဆောင်ဒီဘက်ပိုင်နေကွာအကုန်လုံးတီးနိုင်
စွမ်းရတယ်everybody bro long time no see မင်္ဂလာပါ bro welcome back ပါပါရီယိုတဲ့ကာရီဘီယန်ဒီဘက်တကယ်ကျန်းတာလို့အကုန်တီးနေတယ်အကုန်တီးနိုင်မနေ့ကလည်းပါလေအဲ့မိုက်ကယ်ဂျက်ဆင်တချင်းတစ်ပုတ်ပဲပါလေမေ့သွားပြီအဲ့ဒါတီးတယ်ဘာတီးပြအောင်မလဲဖိုင်နယ်ကြရင်ဘတ်ဆော့ဖိုက်ကြီးတပွဲကိုတစ်ခေါက်တပွဲကိုတစ်ပုတ်The battle begins. ကဲဒါကြီးအေးဆေးဆော့ကြမယ်အေးဆေးဆေးဆော့ကြမယ်နော်ဖေကွန်ကတာမယ်တာရာကို nature prophet နဲ့အချိန်ဆွဲမယ်ဒီဘက်ကအဲ့ဒီကအားမဖေကွန်အစောပိုင်းနေသွားဘယ်လိုဖြစ်လောက်အော်နေထိုးတတ်မှာduration over 42ပြင်နေပြီဆော့မယ်နှစ်ပင် Has been killed. ခရစ်ကဟိုနေ့ကမနေ့က Tspirit ကိုလည်းနေ့ရမဟုတ်ပါဘူးနေ့ရတနေ့မနေ့ရပြင်မယ် Tspirit ကိုလည်းဟိုကဆော့တယ်နော်ပိုဆိုးဆော့တယ်အခုလည်းရှိတ်ကာကိုပိုဆိုးဆော့ပြနေဟို old school ကွက်တွေတာပြီးဆော့ပြနေပြီပြောမရအောင် tiny 4တွေလည်းလာတော့မှာအဲ့ဒါဆို tiny 4တို့ည4တွေခစ်စားခဲ့တဲ့ကောင်တွေပါရှိသေးတယ်ကိုကတော့ channel tower တွေပတ်ချိုးမယ်ထင်တယ်နော်အကုန်ပေါင်းပြီးတဲ့နောက်မှလေဒီကောင်လေး tower ကတော့ချိုးမှာ channel နဲ့ DK နဲ့အဲ့ဒီ R နဲ့ tower တွေတော့ချိုးမှာဒါပေမဲ့ mobility ကောင်မပါဘူးပဲကွန်မှာ monkey တစ်ကောင်လောက်ပဲပါတယ် fiber ဆိုလဲလေးနဲ့ကွာအဲ့တော့ nature prophet စစ်တွေကျဲပြီးတော့ lane တွန်းတာကိုကောင်လေးပတ်ကာအောင်ပါအဲ့လိုပတ်ကာရင်အချိန်တိုင်း over သွားလိမ့်မယ်Tspirit ကနောက်ဆုံးအဲ့ဒီ hero ကြီးကိုအဲ့ဒီကြီးရွယ်ကြကြောင်ပစ်လိုက်တာကောင်နာပြန် push မှာဟောကောင်နာ push ပြီးတော့ပွဲချိန်ကြာအောင်လုပ်မှာအဲ့လိုမျိုးကြာရင် Falcon အတင်းရဲ့ကစားပေါက်ကလည်းအတင်းမထိုးတတ်တော့ဘူးအဲ့ချိန်ကြာရင်သူတို့အတင်းတိုးတက်နေဟို Tspirit လွတ်ကုန်မှာအဲ့တော့တမန်လုံးမှာရှိသမျှ Tspirit တွေကိုသူတို့ပြန်သိမ်းလိုက်မယ်သိမ်းပြီးတော့ carry 3 ကောင် 2 ကောင်အားဆော့လိုက်ဒီကောင်မှာ carry က3အောင်တော့ monkey ရောနော် fiber ရတယ်ဒါ carry ပဲပြောရမယ်ဆိုရင်အဲ့လိုတဲ့ 2C တဲ့နော်စိတ်က fiber lane တော်တော်လေးကန်ဆာကြတဲ့ lane ပဲဖြစ်ပါတယ်အထေထားလဲဆိုတော့ duration over ပါ over 42
ဒီခါတော့ backup plan မပါဘူးတစ်မျိုးပဲထည့်တာကောလိုက် yes လောက်လာတယ်နိုင်ပါတယ်စောစောရအောင်အမားကြီးကောလိုက်ယူသွားသေးရပဲဒီပွဲလဲအမားတော့မရနိုင်ဘူးမန်ကီတို့ဘာလို့ရနိုင်တယ်မန်ကီတို့ဒီကေလဲသိတော့မရနိုင်လူတက်တဲ့ကောင်လေးမန်ကီတို့ဘာလို့စပစ်ရိတ်ကတော့နားထားလားစပစ်ရိတ်ကအေးအဲ့ကောင်ကြီးအောင်ပြောက်စပစ်ရိတ်ကဘာဖြစ်တော့ level 1လားမသိဘူး level 1နောက်ခံရတာဘာနောက်ခံ level 1 cooldown တင်ခံလိုက်ရတာတော့သိတယ်